နာတာကိုစီအိမ်မက်တွေယုံလုံးဖော်ဒေဘွားကငယ်ဘောပေါင်းသင်းတွေဂျန်လာအိမ်မက်တွေကုန်ပြေတို့သူစီမျောခဲ့ဘူးတဲ့တော့ကြထောင်းသေးတယ်လေအပြောင်းလဲတို့တွေအားလုံးသာပြောင်းလဲနေပြီလားလို့သူလေဘေးကနေထုံးလို့နေတယ်လို့အဝေးအကားနဲ့သူတို့ရဲ့ကောက်ကိုသူပြေပေးအောင်ဆောင်ခဲ့ဘူးတဲ့မြေလီလန်း